ရှန်ကုန်တိုင်းဒေသကြီးအတွင်းမှာရှိရမြို့နယ်တရားရုံးအသီးသီးကနေပုံမှန်78အပါအဝင်ပုံမှန်905ခါခွေရုံးနဲ့ထောင်တန်းလင်းနှစ်နဲ့ရှစ်လချမှတ်ခံထားရတဲ့ဦးနေမျိုးစင်နဲ့ဒေါ်နော်အောင်လာတို့ကိုဩဂတ်လ30ရက်နေ့ကကြောက်တရာမြို့နယ်တရားရုံးမှာပုံမှန်78နဲ့ဆက်လက်ရုံးထုတ်ခဲ့ပါတယ်။ ဦးနေမျိုးစင်နဲ့ဒေါ်နော်အောင်လာတို့ဟာလက်ဗရောင်းတောင်သူဒေါခင်ဝင်းသေဆုံးမှုအမှုမှန်ဖော်ထုတ်ပေးရေးဆန္ဒပြမှုကြောင့်အခုလိုပုံမှန်ဆက်ရှင်နဲ့တရားစွဲဆိုခံထားရတာဖြစ်ပြီးအခုရုံချိန်မှာတော့အမှုနဲ့ပတ်သက်ပြီးကိုရိုင်းရှောက်လဲချက်ပေးခဲ့ပါတယ်။ပြီးခဲ့တဲ့မေလ15ရက်နေ့ကလက်ဗရောင်းတောင်သူဒေါခင်ဝင်းအသက်ခံရမှုကိုဖော်ထုတ်ပေးဖို့ကြောက်တရာမြို့နယ်ကနေတရုတ်တယုံရှိ
ထောင်နဲ့အသီးသီးချမှတ်ထားတာဖြစ်ပါတယ်။ဆွဆွဲအပ်တဲ့ကျောင်းရံတစ်ခုအချိန်ထဲမှာဒီနေ့ထဲထုတ်တယ်ဆိုလို့ရှိရင်ဖြစ်စဉ်ရတစ်ခုတည်းဖြစ်ပါတယ်။အဲ့တော့4.87ရကျွန်တော်တို့ခုလိုတော်တော်များများနေရတဲ့ဒီကိုမျိုးနယ်ဒီလမ်းလျှောက်သွားကြတယ်ဆန္ဒပြလူကြီးတွေမှာပေါဝင်ခဲ့တဲ့အတွက်ကြောင့်ဆိုပြီးတော့မျိုးနယ်ဒီဒီကနေ4.87ဆိုတဲ့ဒီဒီတက်ပြီးတရားစွဲဆိုခြင်းဟာအဲအယူဆန်အပြီး4.87အရလုံးဝကွဲလဲနေဆိုတဲ့အကြောင်းကိုကျွန်တော်ရှင်းလင်းလျှောက်လဲပါတယ်။ဒီတက်တစ်ချက်ကဒီ4.354ပါနိုင်ငံသားအားလုံးကလက်သက်မပါပဲလွတ်လပ်စွာရင်းမြန်းစွာဆွေးနွေးလေစီတန်ဒီမိဆန္ဒကိုပေါ်ထုတ်ပြီးရရှိစီရမယ်ဆိုတဲ့အကြောင်းအရကိုနိုင်ငံတော်သဗ္ဗတခုတိုင်းအာဆီယံ Human Rights Declaration ကို2020ကလည်းတောင်းထုတ်ခဲ့ပြီးနိုင်ငံတကာ Human Rights เนาะ Universal Human Rights Charter မှာလည်းဒီလိုမှထိုးထားပြီးအဲ့လိုပြုလုပ်ချက်ပေးထားပြီးတဲ့အကြောင်းအရတစ်ခုကို4.88ဆိုတဲ့နည်းလမ်းနဲ့ဆက်သက်တဲ့အခါမှာနိုင်ငံသားတွေတောင်းဆိုတဲ့အတိုင်းလွတ်လပ်စွာနဲ့လိုအပ်တဲ့နေရာမှာဆန္ဒပေါ်ထုတ်ဖို့မရအုပ်ချုပ်သူလူတန်းစားကတင်းချုပ်ကန်တာဒီ4.88ကိုလူတစ်မျိုးမလို့တစ်မျိုးရောအပ်တော်သူကအေးမီသူတို့အေးမီဂျန်နယ်လူကိုလူမှုဆိုတဲ့အကြောင်းကိုဖြစ်စေတော့မှအခုမြင်ရတာကတော့ဒီလိုဆောင်ရဲတာကိုတရားစီရင်ရေးသားစွာနားထောင်ပါခဲ့ပါတယ်။အနေကဒီနေ့ဒီလက်ဗရောင်းနှစ်နှစ်မိလာဝင်နှစ်နှစ်ပြည့်ရဲ့ပြီးတော့ကြာရင်ဒီဒုက္ခဝင်းတစ်စုံနဲ့ပတ်သက်လို့ဒီ20 22လမှာပေါ့နော်အဲ့ဒီနှစ်ခုစလုံး4.88နှစ်ခုစလုံးကိုဆောင်ရဲပေးခဲ့တယ်။တက်တယ်လားဒီမတင်တော့ပါဘူး။ဘာလို့လဲခါကြတော့အနေတင်တဲ့တက်တယ်ပြန်ပါပဲလေ။အဲ့တော့ဒီမတင်တော့မင်းဆောင်ရဲပေးလိုက်တယ်။ပြီးခဲ့ပြီးတော့ဒီလောလောဆယ်မှာပေါ်တော့ဒီအမှုကအဒီမှာဘာမှမရှိမရှိဘူးမိလံမုံနဲ့ပြစ်ခံခဲ့ရပြီးတော့အခုချိန်ထိဘာမှအယူဆရတာမရှိတဲ့အစိုးရကိုအတော့ပြန်တည်ပြေးတာဒါကိုအယူဆောင်ပေးဖို့ပြီးတော့ကြာရင်ဒီဒေါက်ခင်ဝင်းမှုနဲ့ပတ်သက်လို့အမှပေါ်ရတဲ့ဆောင်ရတဲ့ပြည်အဒီမရှိဘူးဒါမှမဟုတ်ကျမတို့ဘာမှအယူဆရချမလို့ဘူးအဒီခြားလက်ချက်ပေးထားတယ်ပေါ့နော်ဒီနောက်ရုံငင်းကြတာဒီလိုဒီစကူရဲ့နေပြချင်းပါလေအဒီလိုရုံငင်းကိုရဲ့နေပြချင်းပါထောင်တန်ချမှတ်ရမှာပုံမှန်353ပုံမှ149ပုံမှ905ခါခွေပုံမှ18တို့နဲ့အလုံးနဲ့ထောင်တန်း4နှစ်နဲ့8လချမှတ်ထားတာဖြစ်ပါတယ်။